ပါဠိလိုပါတော့မှာစောင့်သိညာ။ဒီကျင်တရားတွေစောင့်သိညာ။
အဲဒီဘက်ကြလာပြီတော့အခု6ရက်တည်းနဲ့ဒီနေ့7ရက်တည်းနဲ့သီလတွေဆောင်နေတာပါလေတဲ့ဆိုတော့အိန္ဒိယကံဝရသီလဒါအရိယာတွေမှာဆောင်နေတဲ့သီလညတ်တော့အရိယာဆိုတာညတ်တော့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေမှာဒါလေခရိယာကိုဆောင်နေတယ်ဒါသီလပါလေနိက္ခမပါရမီဆိုတာတော့တော့တက်တယ်ဆိုတော့မိမိတို့သိထားတာကကာမဂုဏ်တို့ဖြစ်နေတာတော့ဒီတော့အနေဖြင့်ဟိုဘုကြောင့်ပဲပြီးတော့ဟိုတိုးရင်းတောင်းတဲ့မှာသွားပြီးတော့ဆက်ပြီးတော့နေတယ်လို့ဒီလိုယူရတယ်ဒီလူပြေလူရမနေလည်းဘုကြောင့်ပဲပြီးတော့ဟိုတစ်မျိုးနဲ့တိုးရဲတောင်းမှာသွားကြည့်ကြတယ်တော့တော့အဲ့ဒါလိုယူရဒီပရမတ္ထဒီဖတ်တဲ့နေကြတယ်နိက္ခမကြတော့ဓမ္မဥပ္ပါဒ်ဘာလို့နိက္ခမပါရမီဆိုတာသောတ္တတာကာမဂုဏ်တို့ပြိဋ္ဌာတော့မိမိရဲ့ခန္ဓာထဲမှာပြိဋ္ဌာတွေဖြစ်နေနေတဲ့တောတဲ့အမလောဘတရားတို့ဒေါသတရားတို့ဘောဓတရားတို့တော်လေးစေကြတဲ့အခါမှာလောဘဒေါသမောဟတော်တွေပေါ့မိမိရဲ့ဝိညာဉ်နဲ့တိုက်ကြတဲ့ကာမမခန္ဓာနဲ့ဒေါသတွေသိခံလိုက်တော့အဒေါသအဲသူနဲ့ပေါ့ပေါင်းနေဒေါသအဲဒါတွေပေါ့ဓမ္မတွေလည်းမင်းမိစိတ်ကလေးကိုဒီကာမဂုဏ်ကြီးပြည့်စုံတာတွေရနေလို့အောင်ဖို့ရုံးသွက်နေကြတယ်။ဒါတွေပြနေရမှာဘုံဘုံရမ်းတော့လားအသက်30တနည်းတော့မှာသူတွေနဲ့ပဲပါလာသုံးနဲ့တော့တော့တော့ပေါ့လေသူတွေပဲတော့တော့ဘာမျိုးလဲတရားမရတော့ဘူးဘုရားနာသူတော့ဘိုးတို့ပါတယ်ဆိုတာအဲ့ဒီသူတွေနဲ့ပါတာဒီရောက်တာဘိုးတို့ဘိုးနံပါတ်1ဘာလို့ကျွေးနေပါလဲအခုဒီတစ်ပိုင်းဘက်ကရှောက်သွားနေတာနောက်ဘယ်ရောက်သွားလဲဆိုတော့အခုဘူးတော့ပါအခုဘူးကနေပြီးတော့ရေစကြိုးအခုဘူးကနေရင်းချာရေစကြိုးတော့ဆောက်လို့ပါအဲတခါတော့ဘူးရေစကြိုးရှိပါကံပရိမမနံနံဘုံကျောင်းနံပါရတာတုံးသွားတော့ဆောက်ချူးတရားပါတော့အာယုကြတဲ့နေရာပေါ့ပါပရိမာယအဲ့ဒီပဒိစ္စတော့ပါတယ်။ရောင်းပြီးတော့ကြင်ကြံအထုတ်လာနောက်တော့ပေါ်မမှန်သိပါဘူး။ပေါ်မတ်တ်မှာတော့ဒီလောဘဒေါသမောဟရာဂဆိုတဲ့ဒီစိတ်တော့နေထွက်ရမှာဘူးတော့မှနေပါလား။ဟောရတဲ့ကလောဘလူတွေနဲ့မမြင်ရတာကောင်းမကြားရတာကောင်းတယ်ဒီပတ်တော့မျက်စိပါလားတော့လည်းမမြင်ရတာပဲ။နားကြီးပါလားတော့လည်းမလဲအာရုံလေးပေါ်လာအဲဒီလေးတွေဟောက်တာလို့မသိရှိနေတာပဲနားပိုင်ဘယ်မှမလုပ်ဘူးမျက်စိပါလည်းဘယ်မှမလုပ်ဘူးအဲ့ဒါတွေမြင်တာကိုယ်စိတ်ကလေးတလုံးလွတ်မှလွတ်တာတော့လျှောက်သွားလို့ဘယ်မှမလုပ်ဘူးမသိကြတော့ကိုယ်စိတ်ကနားလေသွားလို့ပုံမှန်ချက်နဲ့ဘယ်နဲ့ပြောင်းမှလားတော့မှဘုံလေးကိုပုံမှန်နဲ့ပါခဲ့အဲ့ဒီတော့မိမိတို့တွေကဘုံဘုံတို့ဒီအတွေ့အကြုံနဲ့ရနေပြီးတော့ဘုံဘုံအူပြခန္ဓာမှာဘယ်လိုစိတ်ကလေးတွေဘုံဘုံအကုန်သိပါတယ်ဘုံဘုံကျင့်တဲ့ပုံစံလေးပဲစိတ်ပဲရောက်နေရပဲစိတ်ပဲရောက်နေတာတူဦးချင်းဆိုရင်ဘုံဘုံကြည့်ပါတယ်ဒါအခုဟောနေရတာအများနဲ့ဆိုတော့အများလို့ဖြစ်တတ်တဲ့သဘောတွေဒီအချိန်မှာဖြစ်တတ်တဲ့သဘောတွေကိုဘုံဘုံကလက္ခဏာတွေဟောတော့ဘုံဘုံကဒီလက္ခဏာတွေကမနည်းရတနည်းရတွေကဟောအမနာဟုတ်အချိန်ပါမရဘာလို့လဲဆိုတော့ဒီအချိန်နဲ့ပုံပုံလေးကိုသရာဝင်ကြည့်လိုက်တော့မလိုက်နိုင်မလိုက်နိုင်တဲ့အတွက်ဘုံမောဟအဲဒီနေ့မှအဲ့လက္ခဏာတွေကိုနောက်ပြဆုံးနေလည်းဖြစ်တယ်မဖြစ်တော့ဘူးဒီနေရာကိုဘုံမောဟပြရတာမှဖြစ်တယ်ဒါကြောင့်မလို့နောက်ကျသွားတယ်တကယ်နောက်ကျသွားတယ်လက္ခဏာတွေပြအပေါ်ကြည့်ရဒီနေ့ပြနေရကိုလွန်ခဲ့တဲ့နှစ်ရောက်ပြပြဓမ္မပိုင်းနာအဲ့ဒါကြောင့်မလို့မိမိတို့ဒီကြင်ကြံတဲ့ဓမ္မအဲသစ္စာဒိဋ္ဌာနိပုရဒါနာပါရမီပါရမီကမ္မပါရမီဝရိယပါရမီပညာပါရမီအဲသစ္စာပါရမီခန္တီပါရမီအဋ္ဌံပါရမီဆိုတာပါရမီ၁၀ပါးရှိရတယ်အခုကအကုန်လုံးအပြည့်ဝနဲ့ဒီမှာမိမိတို့ဘုံဘုံက
ဒါတွေကိုအောင်းနေတဲ့အချင်းကုန်မှာလို့မဟုတ်ဘူးနဲ့တနည်းဒါတွေပြည်ပြီးတော့ပြောနေတဲ့အဟုပဲကျင့်လို့တာအဓိကဆိုတော့ဘာလို့အချင်းပါကိုစောင်းပေးပြဒီအချင်းမှာတော့ဘာမှလို့မရဟောဘယ်တော့ကိုပေါင်းပေါင်းဘယ်တော့အပြောပေါင်းမရပါဘူးဒီခန္ဓာမှာကိုယ်ကိုယ်တိုင်တွေ့ပြီးတော့ကိုယ်ကိုယ်တိုင်ဒုက္ခနဲ့တွေ့ပြီးတော့လွတ်ကြောင်းကိုကိုယ်ကိုယ်တိုင်မြင်မယ်ကိုယ်အမှားကိုပူညာနဲ့ပြန
ที่ว่ามันลงมาแบบถ้าอย่างนั้นรู้ไม่มีรู้ก็พ่อแม่ไม่ได้อะไรเนี่ยน่าเวรีดาตัวเราตัวลูกให้มันทำเข้ามาเวรีดาที่เป็นเจ้านายเวทีอ่ะมาเป็นเจ้านายแล้วก็ที่ซีเออโอเดอร์ก็เรียนนารุเลียได้ขนาดมาเลเซียได้รู้ยากได้เซียนรู้ยากได้คือทุกอย่างก็ดูได้กว่าที่จะไล่จะไล่ไปยากเอาล่ะวุฒินาวมาติดขันในเนี่ยทำอะไรยากเลยไอ้ที่วุฒินาวติดขันในยากรู้เฮียจะเรียนนายเวียได้เลยผมรู้เดียร์เราต้องกินเดียร์นายยากจะกูจะบอกนายยากเลยต้องนายเลนายอานายเซนายจะบอกမျိုးရှိရတော့တော့သူ့လေးပါပြလာလို့လေအများဆုံးဟောဒီဝေဒနာ၃နိုင်ရအောင်ပုံပုံမှာဘာမှမရှိတော့ကြောင်းကြီးနေရအဲ့ဒီကတည်းကအဲ့ဒီတဏှာကြီးကြောကြောတဏှာကြီးဘွဲတော့ဆိုတဏှာကြီးဆံမ20ဆိုတက်ပြီအဲ၂နိုင်ဘုံမပေးတာကအဲ့ဒီ၂နိုင်လုံးလုံးတက်ဘူးသူ၂နိုင်ပြည့်လာနေဆိုရင်သူကြောက်ကြံကြတယ်ဟုတ်ပါမကြတဲ့ပုံကလည်းအိမ်ကပြုတ်ပြီးဆိုရင်အပြည့်အစုံပြုတ်မှာအစ်စ်ပြတဲ့ဘောတွေကိုစိတ်ကြွားဖြစ်တာဒါမိမိတို့ဘယ်သူမှမသိနိုင်ဘူးဘုံလည်းမသိဘူးဒီတရားတွေကိုသိပြီလာပြီးတော့ဒီမျက်တွေရလာတော့မှသိကြဒီကိစ္စကိုဒီစိတ်ကဒီနေရာမှာဒီလိုချုပ်ပါလားသိတယ်ကိုယ်ကလည်းဒီဖြစ်ပြီးမှသိတဲ့ကိစ္စတွေဆိုတော့အခုယောဂီတွေကိုဘောမှလည်းဆိုရင်ငါကြောက်ကြလည်းရှိရဲ့ကိုယ်ကိုယ်တိုင်မဖြစ်တော့ဘယ်လိုမှသိအော်ဘယ်တော့ဘုံဒီ။ဒါတော့ဘုံတို့တိတ်အောင်ဘုံမပေးဘူး။အသက်30 40ကဟောတယ်။ဓမ္မပဒိကလည်းညပဲဒီညဝန်းကျင်ဟောတယ်။ဟော။ဒီဘက်ရောက်လာတာဟောနေတာလူကြီးကြီးညူလာပဲရှိတယ်။ကြောက်လာကြတယ်ဟောကြည့်တဲ့ညအဲကြီးညူလာပဲရှိတယ်။ကြင့်မှဆိုတော့ကြွအဲ့ဒီတော့မဟောတော့ပိတ်လိုက်။အတော့မှဘယ်ညွေပဲရောဘုံမဟောတော့။အဲလာကြင့်ကြင့်တာလည်းဘုံကောင်းပေးတာလေ။အမလာရဲ့ကျင့်နာမှာမကျင့်ကြဘူးကြာဘာမလာဘူးကွာ။အော်ရသည်ကျင့်လို့ကဒီခန္ဓာမှာကျင့်မှကြာမှရမယ်တရားကြီးဖြစ်နေတယ်ဆိုရယ်ဘုံဘုံကလည်းဒီတရားကိုကြာတယ်။ဒါတော့ဘုရားနဲ့ပုဂ္ဂိုလ်လည်းပဲဒါဘုံဘုံဒိဋ္ဌာန်လည်းနဲ့ပြန်ဆိုရင်ကြည့်ပါပြီ။ဒါတော့ဒီတညမှာတော့ကျူးကျူးဆာဆာလေးနဲ့အထုပ်ပါလို့ဒါဘုံနဲ့ပြန်ရပါမယ်။နောက်ပြည့်စုံလေးပေါ့နောက်ပြည့်စုံညမှာလက်ကမှာဆိုရှိတော့ပါဘူးခုနကခုကျော်ခုမရတယ်ခုပြန်ရတယ်အဲ့နောက်ပြရမပြရတယ်ဒီဘက်ကနော်ဒီဘက်ကတော့မပြရဘူးနောက်ပြရမနဲ့ရှိတယ်ဆုံးပါမယ်အဲ့နှစ်ဆန်းနှစ်ရက်နေကြတော့အားလုံးတော့ပုံပြီးပြီးတော့ခုနေရာဒီပြန်ရမှာပါပဲနှစ်ဆန်းနှစ်ရက်နေကြတော့လေအဲ့မရှိတော့ပါအကြည့်ပါအဲ့ဒါကြောင့်လို့အချိန်လေးကကြည့်ကြည့်ဝါဝါစဉ်းကြံရမယ့်အချိန်လေးဖြစ်တဲ့အတွက်ဒီလိုကြီးကြည့်ကြပါ